Shaku Pulome experiment ka grade 11 experimental chemistry experiment 3 ဖြစ် ပါ တယ် ဒီ experiment ကို လုပ်ဆောင် ရ တဲ့ ရည်ရွယ် ချက် ကတော့ acid base နဲ့ စား ပျော် ရေ တို့ တွင် indicator အ မျိုး မျိုး တို့ ၏ အရောင် ပြောင်း လဲ မှု ကို လေ့လာ သိ ရှိ စေ ရန် ဖြစ် ပါ တယ် အရာ ဝတ္ထု တစ် ခု ကို acid သို့ မဟုတ် base အဖြစ် ခွဲ ခြား သိ ရှိ နိုင် ရန် အသုံး ပြု သော chemical compounds များ ကို acid base indicator လို့ ခေါ် ပါ တယ် အသုံး များ တဲ့ indicator များ ကတော့ litmus paper, methyl orange, phenolphthalein တို့ ဖြစ် ပါ တယ် ဒီ experiment အတွက် လိုအပ် တဲ့ chemicals တွေ ကတော့ 0.1 molarity hydrochloric acid solution, 0.1 molarity sodium hydroxide solution, litmus paper အပြာ နဲ့ အနီး methyl orange indicator solution နဲ့ phenolphthalein indicator solution ကို ဖြစ် ပြီး apparatus တွေ ကတော့ test tubes, measuring cylinder, glass rod, glass tube တို့ ပဲ ဖြစ် ပါ တယ် ပထမ ဦး စွာ test tube 3 ချောင်း ကို A, B, C အဖြစ် သတ်မှတ် ပါ test tube A ထဲ ကို 1 ml HCl solution, test tube B ထဲ ကို 1 ml sodium hydroxide solution ကို measuring cylinder သုံးပြီး ထည့် ပါ test tube C ထဲ ကို 2 ml HCl solution နဲ့ 2 ml NaOH solution ကို measuring cylinder သုံးပြီး ထည့် ပါ test tube C ထဲ ရှိ ပျော်ရည်ကို glass rod ဖြင့် မွေပေး ပါ စား ပျော်ရည်ကို ရရှိ မှာ ဖြစ် ပါ တယ် ထို့ နောက် ပျော်ရည် အသီးသီးကို glass rod သုံးပြီး litmus paper အနီး အပြာ တို့ ဖြင့် စမ်းသပ် ပါ ရောင် ပြောင်း လဲ လာ မှု ကို လေ့လာ မှတ် သား ပြီး ဇယား တွင် ဖြည့် ပါ နောက် ထပ် test tubes 3 ချောင်း ကို ယူ ပြီး D, E, F ဟု သတ်မှတ် ပါ test tube D ထဲ သို့ 1 ml HCl solution, test tube E ထဲ သို့ 1 ml NaOH solution ကို measuring cylinder သုံးပြီး ထည့် ပါ test tube F ထဲ သို့ test tube C မှာ ထည့် သည့် အတိုင်း စား ပျော်ရည်ကို ထည့် ရ မှာ ဖြစ် ပါ တယ် ထို့ နောက် ပျော်ရည် အသီးသီး ထဲ သို့ methyl orange indicator တစ်စက် သို့ မဟုတ် 20 ထည့် ပါ အရောင် ပြောင်း လဲ လာ မှု ကို လေ့လာ မှတ် သား ပြီး ဇယား တွင် ဖြည့် ပါ နောက် ထပ် test tube 3 ချောင်း ကို ယူ ပြီး G, H, I ဟု သတ်မှတ် ပါ test tube G ထဲ သို့ 1 ml HCl solution, test tube H ထဲ သို့ 1 ml NaOH solution ကို measuring cylinder သုံးပြီး ထည့် ပါ test tube I ထဲ သို့ test tube C မှာ ထည့် သည့် အတိုင်း စား ပျော်ရည်ကို ထည့် ရ မှာ ဖြစ် ပါ တယ် ထို့ နောက် ပျော်ရည် အသီးသီး ထဲ သို့ phenolphthalein indicator တစ်စက် သို့ မဟုတ် 20 ထည့် ပါ အရောင် ပြောင်း လဲ လာ မှု ကို လေ့လာ ပါ ပြုလုပ် နေ စဉ် အတွင်း တင့်တော် သော ပမာဏ ရှိ တဲ့ acid, base, salt solution နဲ့ indicator solution ကို သာ အသုံး ပြု ရ ပါမယ် ဒါမှ သာ ပိုရှံ လို့ စွန့် ပစ် ရ တဲ့ ပမာဏ နည်း နိုင် သမျှ နည်း သွား စေ မှာ ဖြစ် ပါ တယ် acid, base, salt solution နဲ့ indicator solution များ ကို မဖိတ် စင် အောင် သတိ ထား ပါ ဓာတု ပစ္စည်း များ ကို လက် ဖြင့် ဓာတ် ရိုက် မ ထိ ကန် ရ ပါ ဓာတ် ပြု ခြင်း ဖြစ်စဉ် ကို သေးသေး ချာချာ လေ့လာ မှတ် သား ပါ စတဲ့ သတိ ပြု ရန် အချက် များ ကို လိုက်နာ ဆောင် ရွက် ရန် ပြော ကြား လို ပါ တယ် Education Channel.